သူသူငါလုံးမဲ Facebook ကိုတုံးကြသည်ဖေမျိုးသူဖေရွာသားမှမသိပဲအကြသည်ဖရန်ဖြစ်ပြီးတော့ဟိုင်းကြသည်နမဲဘသူလဲမီးပြန်မီးပြန်ပြောရင်းနဲ့သူတို့ညီကုန်မီအိမ်ကမယားကိုသာမီးတာကပွားရပြန်သည်ဟိုတော်ကိုရာနိုးနိုးဒီတော်ကိုရာနိုးနိုးနဲ့မိစိမ့်နဲ့မိန်ကလေးတိုင်းကိုလိုက်လို့ဟိုင်းပြန်မီအချိန်မြင့်မရှိတဲ့ရှင်တွေလုံးပေါ်သည်တချို့တော့မိန်ကလေးများ Facebook ကိုပွားမှတ်သည်ကျူတဲ့သူပါတော့မှလည်းမသိပဲရှိကြိုက်သည်ရှင်မီဘီရောချိန်ကြည့်ပြီးအပြင်းမတွေ့မလားမီလာပြီးတွေ့မီတော့ကိုချိုးနေကုန်ပြီ